အချိန်နဲ့ပတ်သက်တဲ့ပြဿနာတွေကိုကနေဝင်ကတင်ဆက်တဲ့အချိန်အကြံပေးကဖြည့်ရှင်းပေးနိုင်သလိုကျမရင်းနဲ့ပတ်သက်တဲ့ကောင်းကင်နေဌာနကျွန်တော်ပြောဖို့ဆိုရင်တော့ ပရိသတ်ကြီးအားလုံးမင်္ဂလာပါအခြေအနေပတ်သက်တဲ့အကြောင်းအရာတွေကိုရှုထောင့်မျိုးစုကနေဆက်နေရဖြစ်ပါဒီတစ်ပတ်မှာတော့ဖြိုးကစကလုံးတစ်ခုနဲ့စာကျင်တယ်တကယ်ဆိုရင်အချက်ပဲလို့ရမှန်ခဲ့လားဒီစကလုံးလေးကိုခဏခဏပြောပြကြမယ်ဒါမှမဟုတ်ခဏခဏကြားပြကြမယ်ထင်ပါတယ်စစ်သူနှစ်ယောက်မှာတရားနဲ့တရားချစ်နေရုံနဲ့အားလုံးအဆင်ပြေသွားနိုင်မယ်ထင်လားတကယ်တော့လေချစ်သူနှစ်ယောက်မှာချစ်နေရုံအပြင
သေးဘူးလေနော်လုံလောက်တဲ့ယုံကြည်မှုတွေနားလည်မှုတွေဖိမမှုတွေကလည်းပေးအပ်ဖို့တွေ့တယ်နောက်တစ်ခုအနေနဲ့ဘာလဲဆိုရင်အရေးကြောင့်လာတဲ့အခါတရားပေါ်တရားယက်တီပေးဖို့လည်းလိုတယ်မမမမယက်တီပေးဖို့လိုတယ်ဒါတွေကလည်းချစ်သူနှစ်ယောက်ကမှဖြစ်တဲ့နဲ့ထားတဲ့အရာလေးပေါ့နောက်ဆုံးတစ်ခုအရေးကြီးဆုံးကသူနဲ့ကိုကြားမှလည်းထားတဲ့စီလေးထားဖို့လိုတယ်ဒါမှဒီအဲ့လိုမျိုးစီလေးတွေမှာလည်းအပြန်အလှန်လေးစားရမယ်သူထားသူ့အတွက်ထားပါတော့သူအလုပ်ကိစ္စမှာထားတဲ့စီတွေကိုကိုကလေးစားပေးရမယ်သူအကြောင်းကိစ္စတွေမှာထားတဲ့စီတွေကိုကိုကလေးစားပေးအဲ့လိုအပြန်အလှန်လေးစားမှုရှိနေမှာသူ့နှစ်ဦးကချစ်နေရင်ပို့ပြီးတော့အဆင်ပြေတဲ့ better relationship ကိုဖန်တီးပေးနိုင်မှာပေါ့ချစ်နေရင်မပြီးသေးဘူးဒါတွေလည်းလိုအပ်သေးတယ်เนาะဒါကြောင့်မို့ဒါလေးကိုသတိထားပေးပါဒါလေးပေါင်းထည့်လိုက်မယ်ဆိုရင်ချစ်သူနှစ်ဦးကအချစ်ရေးကပို့ပြီးတော့အဆင်ပြေချောမွေ့သွားမယ်လို့ယုံကြည်ပါတယ်။ကဲနောက်တစ်ပတ်မှလည်းပြန်လည်ဆုံတွေ့ပါတယ်။ခံစားရတဲ့ခံစားချက်လေးတွေကိုဒီဗီဒီယိုလေးကြည့်ရှုပြီးတော့ comment box မှာမျှဝေပါအောင်။အားလုံးကိုကျေးဇူးပါ။တာတာ။